ချစ်လစွာသောဓမ္မမိတ်ဆွေပါရာသူပေါင်းတို့ဒီကနေ့ပါစကာကာလစတ္ထမအင်္ဂါနေ့ဖြစ်ပါတယ်တမန်တော်ဝတ်ထုအခန်းကြီး16အခန်းငယ်22မှ34ရှင်ယောဟန်ခရစ်ဝင်အခန်းကြီး16အခန်းငယ်5မှ17အထိဖတ်ကြားမှာဖြစ်ပါတယ်ဒီကနေ့ဖတ်ရှုတဲ့ဧဝံဂေလိကျမ်းစာမှာခရစ်တော်ကိုယ်တိုင်ကောင်းငင်ပုံတို့ပြန်လည်တက်ကြွမိအကြောင်းမိန့်ကြားထားတာကိုကြားခဲ့ရပါတယ်ဒီလိုတက်ကြွပြီးတဲ့အခါတမန်တော်ရဲ့ဝိညာဉ်တော်ကိုဆလုပေးမယ်ဆိုပြီးကြေထားခဲ့တယ်။လာမီပတ်တနင်္ဂနွေနေ့မှာကက်သလစ်သာသနာတော်အနေနဲ့တခင်ခရစ်တော်ကောင်းကင်ဘုံတို့တက်ကြွတော်မူခြင်းပွဲတော်ကိုကျင်းပကြမှာဖြစ်ပါတယ်။ခရစ်တော်ကောင်းကင်ဘုံတို့တက်ကြွခြင်းဟာခရစ်တော်၏ဘုန်းတော်ဂုဏ်တော်ကြီးမြတ်တော်မူခြင်းနဲ့တူသေခြင်းရှင်ပြန်ထမြောက်ခြင်းရဲ့နောက်ဆက်တွဲဖြစ်ပါတယ်။ခရစ်တော်ရှင်ပြန်ထမြောက်တော်မူပြီးကောင်းကင်ဘုံတို့တက်ကြွခြင်းကနေရရှိတဲ့ယုံကြည်ခြင်းကသခင်ခရစ်တော်ဟာစာတန်နှက်ဆိုငရဲအပြစ်ကိုအောင်နိုင်ခဲ့တယ်ဆိုတဲ့ယုံကြည်ခြင်းကိုရရှိပါတယ်။ဒါကြောင့်မလို့ဒီကနေ့တမန်ကျမ်းစာဟာသခင်ခရစ်တော်ကောင်းကင်ဘုံတို့တက်ကြွတော်မူပြီးဝိညာဉ်တော်ကိုဆလုပေးမှဖြစ်တဲ့အတွက်ဝမ်းမနည်းကြဖို့စိတ်မပြတ်ကြဖို့မျောလင်းချက်နဲ့အသက်ရှင်ဖို့ခွန်အားပေးထားတာဖြစ်ပါတယ်။တန်ရှင်သောဝိညာဉ်တော်ဟာဖျားသခင်ရဲ့အမှုတော်မြတ်ကိုပြီးပြည့်စုံစေဖို့ဆီလွတ်ခြင်းခံရပါတယ်။ဝိညာဉ်တော်ရဲ့အမှုတော်မြတ်ဟာကမ္ဘာလောကကြီးမှာနေထိုင်ကြတဲ့လူတွေအပြစ်ကိုသိရှိပြီးဖြောင့်မတ်ခြင်းကိုရှာဖွေဖို့အပြစ်ကိုနောင်တမယူခြင်းဟာတရားစီရင်ခြင်းခံရတာကိုဦးတည်တာဖြစ်တယ်ဆိုတာကိုသိရှိစေဖို့ဖြစ်တယ်။အပြစ်ထဲမှာအကြီးဆုံးအပြစ်ကခရစ်တော်ကိုမယုံကြည်ခြင်းနဲ့ခရစ်တော်ကိုငြင်းပယ်ခြင်းဖြစ်တယ်ဆိုတာကိုသိရှိထားကြမှာဖြစ်တယ်။ဒါကြောင့်မလို့ဝိညာဉ်တော်ဟာခရစ်တော်ကိုယုံကြည်ရမယ်။အပြစ်ကိုရှောင်ကျဉ်ရမယ်ဆိုတာကိုတွင်တင်ပေးပါလျက်နဲ့မယုံကြည်ဘူးဆိုရင်ဝိညာဉ်တော်ကိုပြစ်မှားတဲ့အပြစ်ကခွင့်လွတ်လို့မရဘူးဆိုတာကိုလည်းတိတိကျကျပြောထားပါတယ်။ချစ်လာစွာတော်ပါရာသူပေါင်းတို့ဝိညာဉ်တော်ဟာခရစ်တော်ရဲ့ဖြောင့်မတ်ခြင်းကိုအခမဲ့ရယူစေတယ်။ဝိညာဉ်တော်ဟာကောင်းမှုနဲ့အသက်တာကိုရှင်တန်ဖို့အတွက်အတွင်းကနေတိတိကျကျနားလည်စေတယ်။ဖျားသခင်ရဲ့တရားစီရင်ခုံရှိကိုရောက်တဲ့အခါမှာလည်းကောင်းမှုစွာနဲ့တည်တည်ထူနိုင်ဖို့ဆိုတာဝိညာဉ်တော်ကလမ်းပြဥဆောင်ပေးတယ်။ဒါကြောင့်မလို့ကျွန်တော်တို့အထဲမှာဝိညာဉ်တော်အလုံးလုံးခွင့်ပေးဖို့တကားဖွင့်ထားပြီလားဆိုတာကိုပြန်လည်ပြီးမှထောက်ရှုကြပါစို့။